ဟောကျွန်တော်ကပါလေဒီကနေဆိုရင်မော်ဒင်ဘက်ပဲကန္နာဘက်မော်ဒင်ကန္နာဘက်ဆိုဘယ်လောက်လဲမော်ဒင်ကန္နာရဲ့ဝင်မှာလားကန္နာထိတ်ကန္နာထိတ်ဆိုရထောင်းနော်နှစ်ယောက်နော်နှစ်ယောက်ဟုတ်ကဲ့ထောင်းနေရလားဟုတ်ပြီဟိုကထောင်းနေရတယ်အဆင်ပြေတာမသိဘူးဟုတ်ကဲ့ပြည်ရနော်ဟုတ်ကဲ့ရပါတယ်နှစ်ယောက်အဲ့တော့ဟိုကအဖေအရှိမထားနိုင်နော်တစ်ချက်လားအရှိမစီစဉ်ပေးပါဦးဟုတ်ကဲ့ဘောကနည်းနည်းရွာတော့မှာဆိုလူကြီးပါတော့လေကျွန်တော်လေဟုတ်ဒီမှာလေးကိုတယောက်တယောက်ဒီမှာဟုတ်ဖေးထိုင်ကျွန်တော်ကနောက်မှာပဲလိုက်လိုက်တော့မယ်နော်ဟုတ်ကဲ့တယောက်ပဲမှာဟုတ်ဒီမှာလေပေးရတယ်900ဟုတ်ကဲ့ဗျာအဖေဘာနဲ့စားမလဲမသိအဖေကဟုတ်ပါဘူးအဖေကဘူးဒီကြော်နဲ့ဘူးဒီကြော်နဲ့ငဖက်ပေါင်းငဖက်ရလားမသိငဖက်မရပါဆက်ယူမလားဟိုအဖေကိုမေးရတာဟုတ်ပါဆက်ယူမလားမယူဘူးအိမ်မှာဒီမိုင်းစားမှာဟိုရေဟိုကကျွန်တော်မြင်းဒီကုန်းဘုံမယ်အမြင်းဒီကုန်းဟွာလောက်ဆိုရပြီမြင်းဒီကုန်းဟွာတကုန်းဆန္ဒနှစ်2500နော်ဟုတ်ကဲ့အဖေ2005အဆင်ပြေလားမသိဘူးပြေပါနော်ဟုတ်ဟိုကကျွန်တော်ကမလိုက်တော့ဗျာကျွန်တော်အဖေနဲ့ပဲဟုတ်ကဲ့ဗျာဟုတ်ဟုတ်ကဲ့အဲ့တော့အဖေတက်လိုက်နော်ဟုတ်အဖေစိတ်ချမယ်နော်ဟုတ်စိတ်ချမယ်နော်ဟုတ်ဟုတ်ကဲ့ဟိုကသူကားကားအဖေပေးလိုက်မယ်ဗျာဟုတ်ကဲ့ဗျာဟုတ်ကဲ့လေဘာရလမ်းဒီစိတ်တော့ထိုးစိုင်းကောင်းမယ်တုတ်စိုင်းကောင်းမယ်တူရခဏရေနော်အဖေရောမစောင်းလဲအဖေမစောင်းလဲအကြီးလားအကြီးလည်းရလားအဖေညနေတော့မစားလားဟောဟောညနေတော့ဘာမစားလဲအဲ့ဥမော်လေအခုစားနေနေတော့စားလိုက်လိမ့်မယ်နော်အဖေကကြတော့ဟိုအပြုတ်ကျွန်တော်ကအတော့ဆိုအဖေသမင်းမျိုးစားအောင်မလားစားမယ်အော်โอเคပေးစားတော့ဟိုလေတခုလောက်ကူညီပေးပါလားမင်းတို့ရှိဟုတ်ကဲ့ဗျဟိုကျွန်တော်အိမ်လိုက်ချင်လို့ရလားမင်းအိမ်လိုက်ရအိမ်အိမ်ဟိုလေအိမ်အိမ်လိုက်လို့ဗျာအားဘယ်ရလဲကျွန်တော်ဒီတိုင်းလမ်းမပါပဲနေနေအားအဲ့လိုပါဗျာတင်ရအောင်မရအောင်လားမြေဟိုအဲ့ဆောင်ကျွန်တော်လည်းအဲ့လိုမျိုးပေါ့နော်အဲ့တည်းကြီးပဲကျွန်တော်ဟုတ်ကဲ့အဲ့တည်းကြီးလဲလားဟုတ်ကဲ့ဗျဟုတ်ကဲ့ဘာခက်ခဲရှိလို့ဒီတိုင်းပဲအိမ်အိမ်ပဲနေနေတာအိမ်မှာပဲလိုက်နေတယ်ခင်ရတော့ကျွန်တော်လည်းဗာအဲ့တည်းကြီးလဲရတော့ပါလေအိမ်မရှိလို့ဗျအိမ်မရှိဘူးဟာတော့သာသနာအိမ်မရှိတော့ဟာတော့ဆိုးရုံလေးလဲသာသနာတော့မဟုတ်တော့ဘောပဲအခုကျွန်တော်တို့လာတာလည်းမစားနဲ့နော်အဲ့ဟုတ်ကဲ့ဗျဟိုကျွန်တော်အိမ်ထဲပင်းဝင်ပါလားမသိဘူးဘာလို့ဆက်လဲဟုတ်ကဲ့အိမ်ထဲဒီတိုင်းပဲဝင်ကျင်လို့ပါဝင်ပြီးတော့ဝင်ပြီးတော့ဟိုအိမ်ထဲမှာနေကျင်လို့ဘယ်ရမလဲဟုတ်ကဲ့နော်တညလောက်ရမလားမသိဘူးရမလား6500ဆိုတော့ဟာအဖေဘာထိုးမဲမသိဘူးဟိုအဖေဘယ်ဘယ်ဟာနဲ့ထိုးမှာလဲအဲ့ကြိုက်တာယူရဲ့ဒါဟိုဒါကြိုက်ရယူလိုက်မယ်နော်အဲ့ဒါဟုတ်ကဲ့ဟုတ်ကဲ့ဗျဟိုအိမ်ထဲပင်းဝင်ပါလားမသိဘူးဟုတ်ကဲ့အိမ်ထဲဝင်လို့ရမှာမသိဘူးဟုတ်ကဲ့ဒီတိုင်းပဲဗျဟိုကျွန်တော်အိမ်ထဲဝင်ဝင်တောင်းလာပါအော်မရဘူးခင်ဗျဟိုကိစ္စလည်းဟိုကိစ္စတော့မရှိပဲဒီဒီညဒီမှာနေချင်လို့ပါအော်မရဘူးခင်ဗျကျွန်တော်ကမိသားစုကဖြစ်တယ်ဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့ဟိုကအိမ်ထဲဝင်လို့ရမှာမသိဘူးခင်ဗျာရတယ်